ี๋ยวไอ้ดิคุยมาเลยหลายเยอะดีเลยพ่ออ้าซื่อไอ้แกไอ้แกเหรอยังใจดาอ้าด่านิ้วเลยด่านิ้วเลยยิงไล่เดี๋ยวเนาะไอ้ยังไม่ได้อ่ะซู่ซู่ไอเดียแชร์ไปฮัลโหลทุกคนจิโนเอ้ยฮัลโหลมิงลาบาซู่ซู่บาเช่โอเคแคลินาดีเนี่ยซู่ซู่โอ้แคลินาโร่เนี่ยทอโชลีเดียวพิกขอทาราอารมณ์ไม่ตีชินิจามะซู่ซู่เนี่ยยังโกงงงๆตรงอ่ะป๊อกทาได้ดีกว่าป่ะเนาะอกาเนี่ยชินมั้ยสวยจิมะนี่ขึ้นมาซู่ซู่อ่ะยังไงบาดีเลยกูว่า19นิเวศีจ้ะเนาะโอเคอาคาจอรอกาเนี่ยชินมั้ยจิมะนี่โหทีนี้อกาเนี่ยชินไงตรงอ่ะย้ายทาได้สักกาเลยป่ะเนาะมาอัศวินกัดละกัดเดลีบาชื่อโหลเลยตอนนี้ชินโลยายเนาะไอ้สักกาลีอาจารย์เนี่ยบลูผิดเตบลูนี้ย้ายเคเลยสว่านี้ก็กาลีนาโดดิสคัชั่นซวยนุกันนี่หลุดออกจามาป่ะเนาะโอเคชะอ่ะสวยซุซุอ่ะดีอะคู่ลอเลาะเสียอ่ะบ่ลงเนี่ยเลยซุซุอ่ะกูมิสเปลี่ยนเนี่ยมิสกรานเหมามาเปลี่ยนเนี่ยだแม้กูเมทิลากูซาปิวเนี่ย17ลาบายจ้าเลยရှင်แทบเปลี่ยนหมดရှင်อ๋ออ่ะสมัย17ลาบายจ้าอ้าไปมั้ยเนาะโอเคป่ะไงๆจุ๊นน่ะอ้าไปไล่จ้าซุซุบုတ်ดินนี่อ้ายไปอ่ะเนาะกาลีนาเมจินน่ะก็ซุซุงงๆอ่ะไอ้สักกาย้ายတော့บลูย้ายผิดตัวอ่ะแหละพอซุซุอ่ะพ่องတော်อูจ้าก็นี่ย้ายตาโลจ้าอ่ะป่ะเนาะพ่องတော်อูจ้าบลูย้ายผิดตัวแหละแชร์ปล่อยไปเลยยาล่ะငငယ်တော့ဆူဆူတို့ကြောင်းမှာလာနေရဲ့ French ရက်တစ်တပါးရှိရဲ့သူကကြတော့အဲ့လိုမျိုးဗီဒီယိုရိုက်ကတာအရန်ဝသနာပါတာအဲ့ဆိုတော့သူကကျောင်းကိုရန်ပုံငွေပြန်ရှာပေးတဲ့ပုံစံမျိုးပေါ့ဒီလိုဆူဆူတို့ရိုက်ပြီးတဲ့ဟာတွေကိုအခွေတွေကိုရောင်းပြီးကျောင်းပြန်တူအဲ့လိုပုံစံဆိုတော့ဆူဆူကကြတော့ပိုးဝတားပါလေတားပါကြတော့သူကကထိုင်းတာအဲ့လိုမျိုးပေါ့အဲ့လိုကတာလှတဲ့သူဆိုရင်ခေါ်ရိုက်မယ်ဆိုတော့ပါကျွန်တော်ကတော့ซุซุยูยซุซุกะเนี่ยพูดจ่ายมั้ยล่ะเปกะเลยอ้าๆด่าญูยด่าญูยเนียนไล่เด้เนาะยังไม่ได้อ่ะซุซุไอเดียอ่ะแชร์เว้ยเงินๆนี่ก็ไอเดียกาวน่ะซอซุซุอ่ะพี่เมนมี่เลิกออกมาเมนมี่เลิกออกมาลงว่าเมนมี่ขึ้นมาเมนมี่ขึ้นมายึกเลยเงินตรงอ่ะก็เตยส่งแล้วกูอ่ะไม่ตื่นไม่ส่งเปียซะแน่ๆတော့เว้ยนี่บ่าไม่ปิดบ่นอกไปซื้อตัวดูสาวแน่ตั๋วเลยแม้บ่าแล้วซุซุก็ตอบีได้เลยบ่าซอที่เงๆตรงอ่ะบีดูเนี่ยตะเตยเว้ยเลยเนาะอะคาจ้ะซุซุรู้อะห่าย้ายตรงอ่ะซุซุโหยวยว่ะบ่เนาะไอ้ตัวอ่ะอ๋ออะไรเหมียวอะคาจ้ะตรุเนี่ยตะเกเรนเนาะหัวเปลี่ยนย่าได้ปะสันนี่โหยันบงวินนี่แหละอ้องปุจจ่ะบ่เนาะฮะอ๋อพี่ซุซุอนิเนี่ยโหหัวบ่เนาะซุซุตะหยอดแท้โหลโหจ่ายบ่เนาะอภิเมย์ตีว่าอีโหลจ่ายดาแคลินาแลอินเตอร์วิวเนี่ยนี่พัดมีทาซออะเนี่ยปะตะพี่ซุซุเงๆตรงอ่ะอภิเมย์อ่ะบลูตีว่าพี่บลูหนีพี่บลูพองตรงจ่ามายัดตีแกซออาจารย์นี่แคลินาเอาเนเน่เผาะๆลุยาล่ะโอเคซุซุเมเมย์อ่ะตุงเกรันมาซ้องว่าดาအဖေကကျတော့ရှစ်တန်းမှာဆုံးသွားပါဒါမဲ့ဆူဆူတို့ကကျတော့ဒီကျောင်းဖုန်းလုံးကျောင်းအားကျောင်းနိုင်ဖုန်းကြီးနဲ့တွေ့ပြီးတော့ဖုန်းဖုန်းကသူ့တို့ကျောင်းမှာခေါ်ထားပြီးတော့ပညာသင်ရတာပေါ့အတနေ့တခါတော့အဖေကလာတွေ့ပါသေးတယ်သူမဆုံးခဲ့ရရှစ်တန်းလောက်ကျမှဆုံးသွားအဲ့လိုမျိုးဆူဆူကမနွား3ယောက်ရှိရညမလေး1ယောက်ရှိရအကိုတစ်ယောက်ရှိကျောင်းမှာပဲရှိอ๋อนุ่งๆเจ้ามาเว้ยอ๋อนุ่งๆนี่เจ้ากูเตียอ่ะสรุปซุซุอ่ะเจ้ามาตรงอ่ะอ๋อบลูเลยไอ้โหลเมียวเว้ยตะๆจั๊วๆเนี่ยสรุปแล้วเนี่ยกว่ากูดีเตรียมล่ะสักกาเว้ยย้ายหนีพี่တော့มาสาตอได้หลูล่ะถ้าไม่ห่มเองบลูเลยอ่ะลิเซ็ดดิจินเนี่ยไอ้ย้ายตรงอ่ะเฉิงตรงอ่ะส่วนเนี่ยเจ้าเป็ดอ่ะเนเน่มาอ่ะอ๋อห่มล่ะป่ะเนาะสรุปจ้ะတော့ซุซุตินชาบายอ่ะยันแย่ตินชาแย่တော်တဲ့ထဲမှာလည်းမပါညံ့တဲ့ထဲမှာလည်းမပါပေါ့သူဟာနဲ့တူပေါ့အော်အဆိုရင်ဆူဆူတို့အဲ့ဒါရိုက်တုံးကဆိုဆူဆူကပတ်စံပြားမှမရအောင်ပေါ့နော်ဟုတ်ဆူဆူတို့ကြောင်းမှာကျတော့ဒါဘယ်လိုပြောရမလဲသူကအဓိကပရဟိတပုံစံမျိုးပဲပေါ့အဲ့လိုပုံစံပဲခလေးတွေကိုရိုက်ပေးဝါသနာပါတဲ့ခလေးတွေကိုရိုက်ပေးရဲအဲ့လိုမျိုးပဲသွားဆိုတော့အဲ့လို fit တင်နေသွားတော့မဟုတ်ဘူးဒီတိုင်းပဲကိုကရိုက်ပေးလိုက်တယ်အဲ့အတွက်ကိုကဘာမှဖိမှာတော့မရဘူးကုလို့တော့ရမှာပေါ့နော်ဟုတ်တယ်ရှင်အသေးကြုံနေရစစရိုးကိုယ်တိုင်ဒီရိုက်ထားတဲ့အခွေတွေကိုမလေးတောင်မှာတွားရောင်းရလေတွားရောင်းပြီးတော့အဲ့ရရဲ့ပတ်စံတွေနဲ့ပြန်ပြီးတော့ဟုတ်လားအဲ့ဒါစစရိုးဇက်ကားတွေကခွေတွေနဲ့ရောင်းနေတဲ့ခစ်ကလေးကရိုက်ထားတာနော်ဟုတ်တယ်ဟုတ်တယ်အော်အဲ့ဒါဇာမို့လို့အခုကြားမှလေနော်လောကလိုင်းဖို့မှာပေါက်လာလေစစလေးဟိုကောင်လေးကသူ့အမခေါ်လာတာကိုလေအဲ့ကုလို့တော့ဖျားမှာလေစိတ်ထက်နေပားရိုက်လိုက်တဲ့အခန်းလေးအာအရင်စိုက်တာအိတ်ခဲအိတ်ခဲအဲ့ဒီခွေမှလည်းလာရက်သေးတယ်ပေါ့ไอ้แกมันไอ้แกมันใจดาซุซุนอกตะคอกแล้วย้ายจ๋าอ๋อ
အခုလည်းစစမစ်ပြိုင်တော့ဆိုရင်လည်းဆရာကြီးကနောက်တယ်အဲ့ငငယ်တော့လေတခွက်လောက်တခွက်လောက်ဆောင်ရအောင်တခွက်လောက်လေးဆောင်လို့ရဟုတ်တယ်တကယ်အညာကြိုက်တယ်ဘမလေးနော်အဲ့ဆိုတော့စစတို့အဲ့ဇက်ကရိုက်တဲ့အခါကျတော့အဲ့ဒိုင်ယာလော့တရာဘယ်သူချပြရဒိုင်ယာလော့ကအဲ့ရိုက်ပေးဒရိုက်တာပဲကိုကလည်းကို तू ကစာရွက်လေးနဲ့ထုတ်ပေးထားတယ်အော်စစတို့ကစာချက်တယ်လို့ချက်တယ်သူရှေ့မှာပြန်ပြီးတော့အဲ့လိုမျိုးตัวแรกเตยส่งไปอ่ะบ่ไอ้ปုံซันမျိုးอ๋อตัวแรกเตยส่งไปอ่ะแล้วซุซุอ่ะสอไอ้สักกาเนี่ยแกบลาดองจ๋าว่ะแหละอ๋อว่ะดีสักกาก็ปี้โบด้วยตะไบตะไบตะไบเนี่ยอายแยกแกมาบ่ตัวตะกาลงซุตะไนจ่อ2ไนดีบ้าหลอกซออ่ะอาจารย์ก็จ๋าอีเว้ยอ๋อဟုတ်တော့ရိုက်ခဲ့လာဘိုင်းမျိုးစောက်ကြက်ခဲ့မှာပေါ့ဟုတ်တယ်တလားနလားလောက်เนาะတလားနလားတော့မဟုတ်ဘူးထင်တယ်နည်းနည်းတော့ကြာမှာဟိုမမကြိုက်တဲ့အခန်းဆိုစုစုကလေအဲ့တထေးတမီနေရမှာကွာခတ်တတီနဲ့ဝင်ပြီးတော့မှလေတွားစားတွားနေရပါအာအဲ့ခန်းနေကြီးရစိုက်ထဲမှာလေဒီဒါရိုက်တာကလေနိုင်ငံသားဒါရိုက်တာလောက်တော့ထင်ရတယ်သူအိုင်ဒီယာတွေကလေဟုတ်ကြည့်လိုက်တာရုပ်ရက်ကွာဘာမျိုးဒီမျိုးဆိုတာဒီလိုပုံစံမျိုးကလေမြန်မာနိုင်ငံမှာအဲ့လိုဇက်ကားမျိုးမမြင်ဘူးလေပေါ့နော်စုစုရိုက်တဲ့ဇက်ကားကလေဟိုနိုင်ငံသားဒါရိုက်တာပုံစံမျိုးကိုဖြစ်တယ်မကူပိုက်စားတယ်ငါတို့ခုခုချစ်ချင်ဟုတ်ကဲ့ရမယ်ပြန်တော့ဖမ်းမကြောက်ဘူးခင်ငါခုစားချင်ပါတယ်ဆိုမစဉ်းစားနေရဖောင်တော်ဦးကျောင်းကကလေးတွေဆိုတော့နိုင်ငံခြားဆရာရှိရမလားဟုတ်ဖောင်တော်ဦးကျောင်းမှာအဲ့ဆိုနိုင်ငံခြားဆရာတယောက်ကများဒီလိုဘလော့မျိုးရေးပြရလားမသိဘူးပေါ့သူတို့လုတ်တဲ့ပုံစံလေးကလုံးဝနိုင်ငံခြားဆန်နေကွာအဲ့လိုမျိုးဇက်ကားလေးကလေးအဲ့လိုမျိုးလေးအဲ့ဒါကြောင့်စစအဲ့ဇက်ကားလေးရိုက်ပြီးတော့ငငယ်တုန်းကလည်းအဲ့လိုအောင်မြင်ခဲ့လာပေါ့အဲ့ဟာနဲ့ပတ်သက်ပြီးတော့ပြောပြပြန်အခုကကြီးမှအဲ့ဒါတွေကထွက်လာတာဆိုလေဟုတ်တယ်မလား Facebook မှာတကယ်တော့လေအဲ့ driver အဲ့ဒါတွေကိုအရန်ပေါက်စေချင်တာအဲ့တော့သူက YouTube မှာတင်တာသူ့အကောက်ကနေတင်တာအဲ့တော့ကျတော့ဘယ်သူမှသတိမထားမိဘူးပေါ့ဒီစစ10တန်းလောက်ကြတော့မှအဲ့ video တွေနဲ့ငငယ်တုန်းကပုံစံတွေနဲ့ပြန်ရှင်တော့မှပြီးတော့ရှင်တချင်းအစ်ထွက်လာတယ်ဆိုရင်လည်းအဲ့တချင်းလေးနဲ့ဖြက်ဖြက် throw ကြတော့အဲ့လိုမျိုးอ๋อจังหวะละปากอ่ะโอเคสุสุอ่ะลงอ่ะยังชิดเสียกาวในไงๆตรงอ่ะเลยไอ้อ่ะกูโดดๆเนี่ยมาลงแต่วิดีโอดิอกยังไจ้เดะดูลงป่ะล่ะสุสุตะเกลอเอดิเตอร์เอาเปลี่ยนเปียวพี่มาสุจี้ล่ะเวอร์ชั่นนี้เปลี่ยนย่ายังกาวอ่ะเนาะตัวอ่ะขอเลยขอตัวอ่ะคู่เจ้ามาตูเปลี่ยนยောက်เนี่ยแหละอ๋อล่ะเจ้ามาเปลี่ยนตะชากะเลีเนี่ยกูตูเสร็จไปแล้วรันเนี่ยอ๋อだแม้สุสุอ่ะจ้ะรอดิมิสปวยชื่อเตโลเลยอ่ะจ้ะอืมไม่ใช่ไม่ใช่อ่ะมาไดเลยต้วยจี้ไล่ด่านี่เนาะว่าสุสุไงๆตรงอ่ะอกสุสุจี้ล่ะเฉยซอအာရန်ကုန်မိုက်မှာအဲ့တော့ကလည်းလုံးဝကလေးလေးတွေကလူကြီးပုံစံတယောက်ဆောင်ထားတာပေါ့လူကြီးပုံစံဆိုမဟုတ်ဘူးကသူတို့ကလေးတယောက်ရဲ့စိတ်ထက်ကိုနည်းနည်းလူကြီးတယောက်ရဲ့စိတ်တစ်မျိုးပါရယ်ပေါ့နော်ဟုတ်ဟုတ်တယ်အဲ့လိုမျိုးလေးပြီးတော့အဲ့အရန်ကြိုက်တဲ့ဇက်ကားပုံစံရောအဲ့ဇက်ကားရဲ့ပေးချင်တဲ့ message တွေရောပေါ့နော်အဲ့အရန်ကြိုက်တဲ့ကလေးအခါကျတော့စုစုနောက်ဆုံးနေတယ်ပေါ့နော်စုစုရဲ့ဒီငယ်ဘဝလေးအကြောင်းလေးတစ်ချက်ပြောပြပေါ့စုစုကအခုကဟိုမိဘမဲ့လို့လည်းပြောလို့ရမှာပေါ့နော်မိဘမဲ့နေနဲ့ရှင်သန်လာတဲ့အချိန်မှာလူအတိုင်းဝိုင်းကြားမှာအခက်ခဲနေနေပေါ့နော်ဘာကြုံရလဲပေါ့အဲ့လိုကြုံရတဲ့ဒီမှာစုစုဘလို့ရင်ဆိုင်လဲပြီးတော့အခုဒီဗီဒီယိုကြည့်နေတဲ့မောင်လေးတွေညီမလေးတွေပေါ့နော်အဲ့လိုကိုမိဘရဲ့အကြောင်းမျိုးကြောင့်ငယ်တဲ့အချိန်မှာတေဝါခဲ့တဲ့အချက်ကြောင့်သူတို့အတွက်ခွန်အားဖြစ်စေမယ့်စုစုရဲ့စကားလေးတစ်ခုတော့ပြောပေးပေါ့မောင်ဟုတ်စုစုကကျတော့ဖောင်တော်ဦးကျောင်းကိုရောက်သွားတာကန့်ကောက်တာလို့ပြောအောင်ပါပေါ့အဲ့မှာကျတော့အရာရာဘယ်လိုပြောမလဲဟိုဥမာတရုတ်စာရီဘာတွေတက်ချင်တယ်ဆိုရင်တော့မှ free တင်ပေးမယ်ဆိုရင်ရှိရဲအဲ့လိုမျိုးပေါ့အားငယ်ရတာတော့တိတ်တော့မရှိဘူးဘာလို့လဲဆိုတော့ကျောင်းမှာကိုလိုလူတွေကအများကြီးလေအများကြီးဆိုတော့အချင်းချင်းပဲဖေးမရင်းနဲ့အဲ့လိုမျိုးသွားကြဆိုတော့အားငယ်တာတော့တိတ်တော့မရှိပါဘူးဟုတ်ပြီးတော့အဆောင်မှာပဲကိုထက်အမတွေကကိုကိုပြန်ထိန်ကလေးတွေကိုပြန်ထိန်အဲ့လိုမျိုးပဲသွားကြတာဆိုတော့လေဆော့ပဲဆော့နေရဆိုတော့အားငယ်တာတော့တိတ်မရှိဘူးဒါပေမဲ့တခါတလေကျရင်တော့ရှိတော့ရှိရပါဘူးသူတို့ကြောင်းတက်နေတဲ့အချိန်မှာမိဘတွေကလာပြီးတော့သူတို့သားသမီးတွေကိုထမင်းကြိုင်ပေးတာထမင်းကျွေးတာအဲ့လိုမျိုးချိန်လေးတော့ရှိရပါဘူးအဲ့လိုမျိုးဆိုရင်တော့နည်းနည်းတော့အားငယ်တာပေါ့ဒါပေမဲ့အခုချိန်မှာအဲ့ဒါပြန်တွေးရင်တော့တိတ်တော့ဘာနဲ့တော့ဘာဆိုဖြစ်သွားတာလဲမနစ်တနေတော့မဟုတ်လေကြာလာပြီဆိုတော့တိတ်တော့ဝမ်းနဲ့တော့ပါအဲ့လိုမျိုးစွစုပြောချင်တာစွစုလိုလူတွေရှိရယ်ဆိုလို့ရှင်သူတို့အပြစ်မတင်စေချင်ဘူးဒါကကိုဖြစ်ရမယ့်ကံပါလာလို့ဖြစ်လာဟုတ်တယ်ဆိုတော့ကျတော့အကောင်းဆုံးပဲလှုပ်စေချင်တဲ့အရာရာကိုလေဆက်ပြီးတော့အဲ့လိုမျိုးစိတ်တက်ကြတာဘာညာအဲ့လိုမျိုးကြီးမဖြစ်စေချင်ဘူးပေါ့စိတ်တက်ကြတယ်ဆိုလို့ရှင်လဲအဲကိုယ့်အကူပြန်ပြီးတော့အာယူပြီးထားပေါ့အဲ့လိုပြောချင်တယ်ဟုတ်အရန်ကိုကောင်းတဲ့မက်ဆေ့လေးပါဟုတ်တယ်ဘာလို့ဆိုတော့ဒါကိုရွေးချယ်ထားတဲ့ကိစ္စမဟုတ်ဘူးပေါ့နော်ဒါဖြစ်လာခဲ့ပြီဆိုရင်ကိုကအဲ့ဒါလေးကိုစိတ်မမမမရင်ဆိုင်ဖြတ်ကျော်တယ်ပေါ့နော်စွစုလိုမျိုးအခါကျတော့ဒီဗီဒီယိုထဲမှာကြည့်နေတဲ့မောင်လေးညီမလေးတွေဆိုရင်လည်းပေါ့နော်အခုလိုမျိုးကိုမရွေးချယ်ထားဘဲနဲ့ကိုဘွားကအဲ့လိုမျိုးဖြစ်လာခဲ့တယ်ဆိုရင်အဲဘာမှ
อันเนี่ยจะเล่นรู้สิ่งใดจะเล่นรู้พาไปพิลาพิลาก็คำว่ามามามาเดียวเท่านี้สั่นแล้วปะเนาะโอ้ไม่มีกูละกูก็อยากรู้พี่อาจะแข็งห้องแก่เลยอ่ะเว้ยพี่ว่าเราอยากเอาสีดนาเนี่ยรู้ปะไอ้ส่วนสีดนาจูอ่ะเปลี่ยนไปกูสิยาวลามาเลยเอาเด็ดใช่ไหมเอาเด็ดสีดนาเก่าเองแก่เก่าไม่สมัยเราเลยพิลาเลยเนาะอ่ะก็จะทีนี้ตัวเดียวเดาไปด่าสุสุเลยแกลีน่าเลยอารมณ์ที่จะนี่ไม่เท่านั้นปะเนาะสุสุเลยเลยแกลีน่าหรือว่าสุสุยังแฟนเนี่ยมีอ่ะสุสุอ่ะพาลูกยันล้านเนี่ยเลยเด็กแกลีน่าเลยเอาเด็ดสุสุอ่ะอาเจว่าเลยยันก็ล้าว่าเลยตะเกะสุสุยันเอามีบีต่อเลยมิสจีผิดไปสิแล้วเนาะผิดมาเลยดีล่ะกูอ่ะจะรอผิดไปสิแล้วสุตองเนี่ยตะเกะนั้นก็ผิดมาว่าเลยสอสุสุยกตะเกะมิสยกเลยพี่แล้วนอกก็จะมีนมีผิดไม่ยกเลยโอเคเจซุบาแล้วก็เลยชื่อเสียเลยมาม่าวิดีโอเลยจีผิดเลยสุสุเลยตะโบจ๋าเทนาบ่เทนาตัวอะไรซูซูยังใจหายอยู่นึกว่าซูซูวิดีโอนี้ซูถ่ายแชร์เนี่ยไอ้โทรเนี่ยวิดีโอนี้ซูเลยอ่าด่านิงาด่านิลงขึ้นมาซูถ่ายแชร์อ่ะป้ายแค่คันนี้ซูมะม่าจ๋าตะโบจ๋าซูซูอ่ะจ๋าเลยโกวิดีโอกูเนเน่เปลี่ยนไม่จีบเปียวว่าซะเนเน่ยีจินน่ะบ่งงๆตรงว่าจ้ะเอาไอ้ลูမျိုးนี่ลงแค่อ่ะซูเลยเนาะอခုเฉยมาเปลี่ยนจีแล้วเนเน่တော့ยีโหก้องเน่だมะแลบลูပြောมาจีได้ตูนี่ตัวใส่ปั้นผีตะโลผิดตัวได้ตัวเลยလူပြောလဲစိတ်လဲဝမ်းတားရေပေါ့နော်ဝမ်းတားမလဲကိုကိုကိုတော့ပြန်မကြည့်အဲဆူဆူဒီနေ့တကယ်ကျင်းတော့နှုတ်ဆက်စကားလေးပြောပြရမယ်ဆူဆူရဲ့ဒီလာမဲ့ဒီ Miss Universe ပွဲလေးအတွက်ပေါ့နော်ဘယ်လိုလေးလုပ်ပေးပါအောင်ဆက်လေးပြောပြရင်ကန်တီနာတို့ဒီဗီဒီယိုလေးကိုနှုတ်ဆက်တော့မှာဟုတ်ဆူဆူကအကုန်လုံးဆူဆူအားပေးနေတဲ့သူတွေအကုန်လုံးကျေးဇူးတင်တယ်ဆူဆူရဲ့ဖြစ်တည်မှုလက်ခံပေးတဲ့သူတွေအကုန်လုံးလည်းကျေးဇူးတင်ပါတယ်ရှင်အခုဆူဆူကကြာ Miss Grand ပြိုင်နေရ Miss Grand ဆိုတော့ဒီ17လပိုင်းမှာ Miss Grand ကိုစားပြုနော်ဟုတ်ကဲ့ Miss Grand မြန်မာပြိုင်ရမှာမိတ်ထီလာကိုစားပြုနေတယ်ဆူဆူအားပေးကြပါဦးလို့ဟုတ်တယ်ဆူဆူကိုကလီနာတို့ share လုပ်ပြီးတော့ button လေးအများကြီးပေးကြရအောင်နော်အဲ့ဒီနေ့တော့တလောက်ပဲကလီနာရဲ့ show လေးကိုလာပြီးတော့ကျေးဇူးတင်ပါတယ်ကျေးဇူးပါမမဒီမုန်းလိုက်ခြင်းပဲဟုတ်ကဲ့အဲ့ဆိုတတTada! Catalina, be my friend.